ဒီမှာအစ်ကြီးကလုံးမလို့ရင်သူကအသွားကိုပြည့်တယ်ဆိုရင်သူကအပြင်ကျတော့ပြီလူတွေကိုရမ်းမဲ့တဲ့အကြောင်းမလို့အဲခေတ်တိုင်းကတော့ကျွန်တော်ဒေတာကမသိရဘူးပေါ့နော်ခေတ်တိုင်းကတော့ဟိုနည်းနည်းမှရှိမှာပါဘာလို့ဆိုတော့ကျွန်တော်ကဟိုပြည့်တဲ့နေရာကလေကျွန်တော်ဒီကြောင်းရှင်းပြမှာပြည့်တာမဟုတ်ဘူးပြည့်ရတာမသိဟိုအသွားပြန်ဆိုတော့အသွားနဲ့ချိန်ကတော့ကြာလောက်ပြီပြည့်တယ်ဒါမှပြန်လာတာတော